မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနယ်စပ်ပေးကြညွှန်ကြားမှုသတင်းထဏမှာ2023ခုနှစ်ဇူလိုင်လ3ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ33ဒီဂရီဆယ်စီယပ်61ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းယူရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရက်တင်အတင်မှာတင်ထူတက်နေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတည့်ရက်တင်အတင်မှာတင်ထူထက်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်ခြေနေရတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေးအကောင်နေပါတယ်မြန်မာပင်လယ်ပြင်မှာမြန်မာကမ်းရိုးတဲ့တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှန့်ကျင်နိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကို35မိုင်မှမိုင်40အထိတက်ခတ်နိုင်ပါတယ်။လှိုင်းမြန်မာမြန်မာကမ်းရိုးတျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာကိုးပင်မှာ12ပေခန့်ရှိနိုင်ပါတယ်။မနက်ပြန်မွန်းတဲ့ချိန်ထိခတ်မှန်းချက်များအနေနဲ့ရတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်မန္လီတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကြဲကြဲရှမ်းပြည်နယ်မြောက်ပိုင်းမှာနေရာစိစိနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒေသအလိုက်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ညီတွားအိတွက်နက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရောက်ပါမယ်။အနည်းဆုံးအချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ညီတွားအိတွက်နက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတင်တင်ထစ်ချုံရောက်ပါမယ်။အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတဝိုင်းအတွက်မနက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရောက်ပါမယ်။အနည်းဆုံးပူချိန်မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးအေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကချင်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါ်လာပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချင်းထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ